ွန်ခဲ့တဲ့နှစ်အနည်းငယ်လောက်ကအာဖရိကမှာလေရင်ဒဇင်ပြတ်ကျခဲ့တယ်။ကွန်ဂိုနိုင်ငံရဲ့မြို့တော်ဖြစ်တဲ့ကင်ရှာဆာမြို့ကနေဘန်ဒန်ဒူဆိုတဲ့မြို့ငယ်လေးကိုအသွားမှာပြတ်ကျသွားတာ။လေရင်ခွင်းကိုဆင်းကန်ပြီးအချိန်မှပဲဖြစ်သွားတာ။လေရင်ပေါ်မှာပါလာကြတဲ့လူအယောက်20လေရင်မှု2ဦးအပါအဝင်အခင်းဖြစ်တဲ့နေရာမှာတင်တည်ဆုံးသွားပါလေ။ရှင်ချန်ရက်တဲ့သူဆိုလို့တယောက်ပဲရှိတယ်။အဲ့ဒီသူကိုချက်ချင်းဆေးရုံပို့တာပေါ့။ဘာကြောင့်လေရင်ပြတ်သွားတယ်ဆိုတာဘယ်သူမှနားမလည်နိုင်ဘူးဖြစ်နေတယ်။လေရင်ကခစ်ပေါ်အမျိုးအစားအနာအစားဘာမှမရှိဘူး။ပြတ်ကျတဲ့အချိန်မှာမိုးလေဝသကလည်းအကုန်ကောင်းနေတယ်။လေရင်မှု2ဦးစလုံးကလည်းအတွေ့အကြုံရှိတဲ့သူတွေ။လေရင်ရဲ့အပိုင်းအစတွေကိုတစ်ခုချင်းပြန်လဲစမ်းစစ်ကြည့်လိုက်တော့ဘာမှမှားယွင်းနေတာချို့ယွင်းနေတာမတွေ့ရပါဘူး။ပြတ်ကျစရာအကြောင်းဘာမှမရှိဘူး။လုံးဝမတွေ့ရဘူး။နောက်ဆုံးမှာဆေးရုံမှာနေကောင်းစားပြုနေပြီဖြစ်တဲ့တယောက်တည်းရှင်ချန်ရစ်နေတဲ့သူကိုမေးကြည့်တော့မှအဖြစ်မှန်ကိုသိလိုက်ရတယ်။သူရှင်းပြတဲ့အဖြစ်အပျက်ကိုနားထောင်ရင်အကုန်လုံးကအံ့အားတင်သွားကြတယ်။ဘလို့မှမထင်ထားတဲ့အဖြစ်သူကပြောပြတယ်။လင်းရင်ပေါ်မှာပါလာတဲ့ခီးသည်တွေကတယောက်ကမိချောင်းကောင်တကောင်ကိုအိတ်ထဲခိုးတယ်လာတယ်မိချောင်းပေါက်လေးပေါ့တရဝင်းတည်ယူခွင့်မှမရှိတော့ခိုးတယ်လာတာခီးဆောင်အိတ်တွေအကုန်လုံးလေရင်ရဲ့အနောက်ဘက်မှာထပ်ပြီးတော့စီထားတယ်လေရင်လေစိတ်ကိုစဉ်းကန်ပြီးမှမိချောင်းကအိတ်ထဲကနေလွတ်ထွက်လာတယ်လေရင်မေကလည်းလန့်ဖြန့်ပြီးလေရင်မှုတွေကိုသတင်းပို့ဖို့ခေါင်းကန်းကိုပြေးတယ်သူပြေးတာကိုခီးသည်တွေကတွေ့သွားတယ်မိချောင်းကလည်းတွေ့သွားတယ်အကုန်လုံးကြောက်လန့်တကြားဖြစ်ကုန်တယ်ခီးတွေလေရင်ပဲပြေးတဲ့နောက်ကိုပြေးလိုက်ကြတယ်။ရှိသမျှလူအကုန်လုံးလေရင်ဥပိုင်းဘက်ကိုပြေးလာကြတော့လေရင်လည်းချိန်ကွင်းမညီတော့ပဲရှေ့ကိုငိုက်ချသွားရော။အကုန်လုံးနောက်ကိုပြန်သွားကြဖို့လေရင်မှုကအော်တယ်။ဒါပေမဲ့လေရင်ကအောက်ကိုစိုက်ကြနေပြီဆိုတော့နောက်ဘက်ခြမ်းကိုပြန်တက်လို့မရတော့ပဲပြန်လျှောကြထိတ်ဥပိုင်းမှာအကုန်တင့်နေကြရော။ဒါနဲ့ပဲလေရင်ထိတ်ဥနဲ့မြေကြီးနဲ့တဲ့တဲ့ကြီးစောင့်ရောလူအယောက်20သေသွားတယ်။မိချောင်းကတော့မသေဘူး။သူကနောက်ခန်းမှာကြံနေခဲ့တာကိုမိချောင်းကလေရင်ပြတ်ထဲကနေတိုးထွက်ပြီးအနီးနားမှာရှိနေတဲ့ခြုံပုတ်တွေထဲကိုပြေးဝင်သွားတယ်။ဒါပေမဲ့မြို့ကန်လူတွေထဲကတယောက်ကမိချောင်းကိုတွေ့သွားပြီးဓမနဲ့ခုတ်တက်လိုက်တယ်တဲ့။ဘယ်ကလာတဲ့မိချောင်းမန်းသူလည်းမသိဘူးလေ။မသိဘဲကြံခဲ့တဲ့ခရီးသည်သာမရှိရင်အဲ့ဒီလေရင်ဘလို့ပြက်ကျသွားတယ်လဲဆိုတာဘသူမှသိလိုက်မှာမဟုတ်ဘူးမိချောင်းတကောင်ကြောင့်လေရင်ပြက်ကျတယ်လို့ဘသူအများစဉ်းစားမိမှာလဲဟုတ်တယ်မလားတကယ်ကလေရင်ပြက်ကျတာမိချောင်းကြောင့်မဟုတ်ဘူးပြာရာခက်ကုန်လို့ဖြစ်ရတာမိချောင်းဆိုပေမဲ့ပေ20ရှိတဲ့အကောင်ကြီးမှမဟုတ်တာခီးဆောင်အိတ်တဲ့ထဲ့တဲသွားလို့ရတဲ့အကောင်ပေါက်အရွယ်လေးလေလူကိုအလွန်ဆုံးရံပြုတ်နိုင်ကြောင်ကိုက်တဲ့လောက်သာနာမှာပေါ့သူဘာမှမလုပ်ပဲထိုင်ရင်ကြိုက်ချင်မှတော့ကြိုက်မှာဒါပေမဲ့အဲ့ဒီအချိန်တုန်းကဘယ်သူမှဒီလိုအေးအေးဆေးဆေးမတွေးမိကြဘူးတခြားသူတွေဘာလုပ်နေကြသလဲငါလဲလိုက်လုပ်မယ်ဟေးဆိုတဲ့အတွေးနဲ့ပဲခေါင်းနဲ့အရင်ဝင်လာတာသူများတွေပြေးနေပြီလားငါလဲပြေးမယ်ဒါလူကြီးရဲ့သဘာဝပဲကိုယ့်ဘာသာကိုဖြည်းဖြည်းတွေးမယ်အစားသူများလှုပ်တာကိုလိုက်လှုပ်တာအုပ်စုတဲ့ရောရောင်ပါသွားတတ်တဲ့ပြဿနာဟာအင်မတန်ဖြေရှင်းရခက်တယ်သူများနီးတူတွေးကျင်တဲ့စိတ်ဓာတ်ပေါ့ဒီစိတ်ဓာတ်ကတိတ်ပြင်းထန်တယ်စင်ကျင်တုံတရားတွေမေးစရာမေးခွန်းတွေအပြန်အလှန်ညှင်းဆန်တဲ့အရာတွေစဉ်းစားစရာတွေဘာမှမရှိတော့ဘူးသူများလှုပ်တာကိုလိုက်လှုပ်ချင်တဲ့စိတ်ဓာတ်ကပူပြင်းတာကိုဒီစိတ်ဓာတ်ကြောင့်အနာတရားတွေဖြစ်ကြတယ်အသက်တွေပါတည်ဆုံးရတယ်စစ်ပွဲတွေဖြစ်ကြတယ်လူတဦးတယောက်ချင်းစီကငါကတော့သူများတွေလိုမတွေးရင်သူများတွေနဲ့ဝေးရတော့မှာပဲဆိုပြီးပဝင်းကျင်ရဲ့ခေါ်ဆောင်ရနောက်ကောက်ကောက်ပါအောင်လိုက်သွားကြတဲ့အခါမစင်စားမတွေးခေါ်တော့တဲ့သူတွေအုံနဲ့ချင်းနဲ့ဖြစ်လာတော့တာတခါလေကြရင်ကို့ဘွားမှာတာမန်ထက်ထူးတဲ့ဆုံးဖြတ်ချက်တွေချတဲ့နဲ့အချိန်မျိုးကြုံရတတ်တယ်ဒီလိုအချိန်မျိုးမှာသူများရောင်နိုင်လိုက်မရောင်မိအောင်ထိန်းသင့်တယ်စီးအပြင်ကိုထွက်လိုက်ရတဲ့အတွက်တက်တောင့်တက်တာတော့ရှိမှာမဟုတ်ဘူးဒါပေမဲ့ကိုပိုင်အုံနောက်နဲ့ဆုံးဖြတ်ပိုင်ခွင့်ဆိုတာလူအုပ်ထဲ
တိုးမဝင်လာခင်မှာဒါရှိနိုင်တာဝင်တိုးပြီးသွားရင်တော့နောက်ကျသွားပြီဒီเจ้าကလေးကတော့တစ်အပေါင်းတစ်ညီမချင်းသုံးသူမတူတဲ့ဖန်တီးချင်းဆိုတဲ့စာအုပ်ကလေးကနေကောက်နှုတ်တင်ပြခြင်းဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားပြီးတော့နောက်ထပ်ဗီဒီယိုတွေကိုစောင့်ဆိုင်ကြည့်ရှုအားပေးကြပါလို့ပြောလိုပါတယ်